ါပါခင်ဗျာကျွန်တော်တို့ကတော့ EFFL Batch 1 Grade 3 Run 2မှာပညာသင်ယူနေရတဲ့ကျောင်းသားလေးတွေပဲဖြစ်ပါတယ်ခင်ဗျာ Grade 3 မြန်မာဘာသင်ကန်းမှာပါတဲ့ညီနောင်ငါးပြတ်ဘက်ကိုတင်ဆက်သွားမှာဖြစ်ပါတယ်ခင်ဗျာပြဘက်ဖညွန်ပြောသူအဖြစ်ကျွန်တော် 941 နောက်တို့ဖြစ်ကျွန်တော် 788ရန်လိုအဖြစ်ကျွန်တော် 907ဒုထက်ကဲအဖြစ်ကျွန်တော် 887ရွှေဘီဇောအဖြစ်ကျွန်တော် 2772ဒီပူလေးအဖြစ်ကျွန်တော် 8782ကတင်ဆက်သွားပါမယ်ခင်ဗျာကြည့်ရှုခန်းစားပေးကြပါခင်ဗျာကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်အပိုင်းတစ်ခုဖြစ်တဲ့လငါးချောင်းရဲ့အချောင်းကိုလေ့လာကြည့်ရအောင်ဒေါက်တာကခေါင်းမော့ရင်ကော့လျက်လမထောင်ကပြောပြီဟေးတို့ညီကိုငါ့အုပ်ထဲမှာငါဟာအဝဆုံးအာအကြီးဆုံးဒါကြောင့်ငါအမျက်ဆုံးกว่าရန်လိုကဖေဖူးမန်ဇူဟန်ဖြစ်လက်ညိုးထိုးကပြောပြီအောင်မယ်မဟုတ်တာကျွန်တော်သာအမျက်ဆုံးဟော်ကြည့်ပါလားဒီမှမပိုင်ပဲကိုမညုံပြလို့မရဘူးသူထက်ကဲကဝင်ကြွားသောမျက်နှာနဲ့ခြေပြားထောက်လျက်ပြောပြီကိုကြီးတို့ရာစကားများမနေကြပါနဲ့ကျွန်တော်လာမြတ်ပါရဲ့ဟာဘသူအမျက်ဆုံးလဲရကြည့်ကြစမ်းကျွန်တော်အမျက်ဆုံးမဟုတ်လားဒါကြောင့်ဒီမောင်ကအမျက်ဆုံးပါရွှေပြည်ဖိုးကလက်ဖို့ဝထားတော့လက်တကြွယ်ကိုမြောက်ပြရင်ပြောပြီဟာဟာလောကမှာငွေရှိမှလူခေါ်နေတာကြည်စမ်းရွှေလက်စွပ်စိန်လက်စွပ်ပါဖြစ်ဖြစ်ကျွန်တော်ကိုသာဝတ်ပေးရပါတယ်။ဒါကြောင့်ဒီသထေးလေးကမြတ်ပါရဲ့ခမ ्या ။ညီပူလေးကအကိုကြီးတို့ရှေ့၌ဒူးထောက်ရေလောက်အောင်ချီဟန်ပြလျက်အကိုကြီးတို့ရာအကိုကြီးတို့ဖျားရှင်ခိုးဘူးရဲ့လား။အကူလောက်အောင်ချီကြည့်ကြစမ်းပါ။အဲဟုတ်ပြီ။ဖျားနဲ့အနီးဆုံးနေရာမှာဘသူကနေရာယူနေရတယ်လေခမ ्या ။ဟောဒီညီပူလေးပါ။အေးအဲ့ဒါကြောင့်ကျွန်တော်မမောင်ကြီးကအမျက်ဆုံးပါအပိုင်တကွာစင်စစ်တော့ကျွန်တော်တို့အားလုံးဟာမိခင်ဖြစ်တဲ့ဒီခနာကိုကြီးကိုလှုပ်ကြီးနေကြတဲ့ညီအကိုတတွေဖြစ်ပါတဲ့ကိုနေရနဲ့ကိုတောင်းကြတာကြီးပါပဲစကိုင်းရင်လူနေကြဖို့မလိုပါဘူးဒါကြောင့်ကျွန်တော်တို့တတွေတောင်းဝင်ကြည့်ကြည့်နဲ့စူပေါင်းဆောင်ရွက်ကြပါစို့ကောင်းတယ်ကျင့်တဲ့ဒီစင်းတော့ကြီးတယ်နောင်ငေါလိုပဲတငယ်ချင်းတို့ကလည်းဖီဖီလုံးလုံးညီညီညွတ်ညွတ်နဲ့ကိုတော်ဝန်ကိုခြေပွန်အောင်ထပ်ဆောင်ရမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ